လူမျိုးရေးခွဲခြားမှုပပျောက်ရေးနိုင်ငံတကာနေ့မလ21ရက်အကြောင်းမလ21ရက်နေ့ဟာလူမျိုးရေးခွဲခြားမှုပပျောက်ရေးနိုင်ငံတကာနေ့ International Day for the Elimination of Racial Segregation ဖြစ်ပါတယ်။1960ခုနှစ်မလ21ရက်နေ့မှာတောင်အာဖရိကနိုင်ငံ Transvaal ပြည်နယ်ရဲ့ရှားဘူဝဲလို့ခေါ်တဲ့လူမျိုးတွေနေထိုင်ရာမြို့တစ်မြို့မှာမြင်းချစ်တန်းစုပေါင်းဆန္ဒပြနေတဲ့လူအုပ်စုတစ်ခုကိုရေးရာချီတွေကပိကမုတ်ပေါ်ကြီးဒါရှိရဲ့လူတွေတန်ရာရတာ69ခုသက်ဆုံးရှုံးပြရပါတယ်။1966ခုနှစ်အောက်တိုဘာ26ရက်နေ့မှာပြုလုပ်တဲ့ပြည်သူ့မကထွေထွေညီလာခံမှာအဲ့ဒီအစုလိုက်ပြုံလိုက်လူတန်းမှုဖြစ်ပေါ်ခဲ့တဲ့မလ21ရက်နေ့ကိုနှစ်စဉ်နှစ်တိုင်းဒီပြုဆင်ခြင်နိုင်ဖို့အတွက်လူမျိုးရေးခွဲခြားမှုပပျောက်ရေးနိုင်ငံတကာနေ့အဖြစ်သတ်မှတ်ခဲ့ကြပါတယ်။အဲ့ဒါအကြောင်းပဲမလ21ရက်နေ့ရောက်တိုင်းကမ္ဘာနိုင်ငံတော်များများမှာအဲ့ဒီအဖြစ်အပျက်ကိုမဲ့ရကြကြောင်းပါဝင်လူမျိုးရေးခွဲခြားမှုပပျောက်ရေးဆိုင်ရာလှုပ်ရှားမှုတွေပေါ်ပြောပွဲတွေကိုလှုပ်ဆောင်လာခဲ့ကြတာဟာအခုဆိုရင်နေ90ဝန်းကျင်ရှိလာခဲ့ပြီဖြစ်ပါတယ်ဇူလိုက်ပြုံလိုက်တပ်ဖြတ်မှုပေါ်ပေါက်လာပုံ1960ခုနှစ်မလ21ရက်နေ့မှာရှားဘူဝဲမျိုးရဲ့လူအုပ်စုဟာအပါအတိုင်းအာဖရိကလိုခွဲခြားထားခြင်းလိုအထိပ်ပေးရတဲ့စနစ်ကိုဆန့်ကျင်ကြောင်းငင်းချမ်းစွာဆန္ဒပြရင်းတက်ခံခဲ့ကြရတာဖြစ်ပါတယ်အဲဒီစနစ်ကို1948ခုနှစ်မှာလူမျိုးလူနည်းစုမျိုးစင်တာချင်တွေကယူကောက်တင်မြှောက်ပေးလိုက်တဲ့အမျိုးသားပါတီ National Party ကပြတန်းတရားဝင်ဖြစ်စေခဲ့တာဖြစ်ပါတယ်။အပါတိုင်းစနစ်အောက်မှာတော့တောင်အာဖရိကမှာနေထိုင်ကြသူတွေကိုလူမျိုးဥရောပလူမျိုးဒေသခံလူမျိုးလူမျိုးသင်းနောလူမျိုးနဲ့အိန္ဒိယအခြားလူမျိုးဆိုပြီးလူမျိုးနှံစား၄ခုခွဲခြားထားပါတယ်။အဲ့ချိန်ခါကအာဖရိကလူဦးရေရဲ့1500ခန့်တုန်းဟာလူမျိုးဥရောပလူမျိုးတွေဖြစ်ကြပြီးသူတို့တွေကအာနာနဲ့ချမ်းသာကြွားမှုကိုလက်ဝဲပိုင်ဆိုင်ထားသူတွေဖြစ်ကြပါတယ်။ကျစ်စေရခိုင်နှုန်းသောလူဦးရေကလူမေးတွေဖြစ်ကြပြီးနင်းပြားတွေဖြစ်ဆက်ဆံခံနေခဲ့ကြရပါတယ်။အပါအတိုင်းအသားအရောင်ကိုချစ်ခံပြီးခွဲခြားတဲ့စနစ်အောက်မှာလူမျိုးရေးခွဲခြားဆက်ဆံဆုံးဥပဒေတွေကတော့ Pass Laws လို့ခေါ်တဲ့လူမေးအာဖရိကလူမျိုးတွေကိုအချိန်တိုင်းစီစီရေးကကိုင်ဆောင်ခိုင်းထားတဲ့ဥပဒေတွေပဲဖြစ်ပါတယ်။အဲ့ဥပဒေတွေဟာအပါတိုင်းစနစ်မတိုင်မီကတည်းကတည်ရှိလာခဲ့ရဖြစ်ပေမဲ့လည်းအပါတိုင်းစနစ်အောက်မှာပုံမဆိုးရွားလာခဲ့တာပါ။ဆိုရအနေနဲ့ကလည်းတောင်အာဖရိကလူမျိုးတွေဘယ်နေရာမှာလုပ်လို့ရမယ်ဘယ်နေရာမှာနေထိုင်ရမယ်စတဲ့ကဏ္ဍတွေမှာ Pass Law ကိုအသုံးပြုပြီးထိချုပ်မှုတွေလုပ်နေခဲ့တာဖြစ်ပါတယ်။ပါတိုင်းစနစ်ရဲ့ပိကိုင်ချင်းတွေပါတိုင်းစနစ်ဟာတောင်အာဖရိကနိုင်ငံအတွက်ကိုလိုနီတမိုင်းရဲ့စွန့်မှုခံအမွေတစ်ခုပဲဖြစ်ပါတယ်။ကနေဒါနိုင်ငံနဲ့အခြားကိုလိုနီပြုခံဒေသတွေမှာလိုပဲဌာနေတိုင်းသားအတိုင်းဝိုင်းတွေဟာတစ်ဖြည်းဖြည်းနဲ့မိမိတို့ရဲ့လေယာဉ်တွေကိုတင်းယူခံလာခဲ့ကြရပါတယ်။အမျိုးသားပါတီThe National Party MP အာလာရလာချင်မှာတော့လူဖြူလူနေစုကတနိုင်ငံလုံးရဲ့လေယာဉ်မြေ62ရာခိုင်နှုန်းကိုလက်ဝဲပိုင်ဆိုင်လာခဲ့ကြပါတယ်။မျိုးသားပါတီဆိုတာက Dash British Colony ပြည်သူတွေနဲ့ဌာနေတိုင်းရင်းသားတွေကြားရာစုနှစ်များစွာကြာမြင့်တဲ့အတ္တိခတွေကနေပေါ်ပေါက်လာခဲ့ကြတာပါ။အာဖရိကမှာလူဖြူအုပ်စုဝန်တစ်ခုကိုထူထောင်ဖို့ဘုရားသခင်ကတာဝန်ပေးထားတယ်လို့ယုံကြည်ကြတဲ့ Dash Colony လူရဲ့သားမျိုးဖြစ်သူအာဖရိကန်သားတွေကအက်ပါတီကိုအဓိကပါဝင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။မျိုးသားပါတီအနေနဲ့ရေကောက်တင်မြောက်ခံရပြီးနောက်မှာအရင်ကတည်းကတည်ရှိထားတဲ့ခွဲခြားဆက်ဆံမှုနဲ့လူမျိုးရေးအရပြင်းထန်မှုတွေကိုပုံမူခိုင်မာခြေကြစေမဲ့ဥပဒေတွေကိုအစော့တည်ရင်အတည်ပြုပြဋ္ဌာန်းခဲ့ပါတယ်။မလ21ရက်ရှားဘူဝဲမျိုးပေါ်ကအဖြစ်ပြက်နှစ်ပေါင်းများစွာကြာရှည်တဲ့အထိတောင်အာဖရိကသားအများအပြားဟာ Pass Law ပါဝင်ပါတိုင်းစနစ်ထက်ကဥပဒေတွေကိုငင်းချမ်းစွာဆင့်ကျင်ဆင်နှာပြခဲ့ကြပါတယ်။1960မတ်လမှာ Pan African Congress PAC လို့ခေါ်တဲ့အဖွဲ့တစ်ခုဟာလူမျိုးတွေနေထိုင်ရာရှားဘူဝဲမြို့မှာငင်းချမ်းစွာစုဝေးဆန္ဒပြဖို့ဆင့်ဖြတ်ခဲ့ကြပါတယ်။ဆန္ဒထုတ်ပေါ်သူတွေဟာစီစီရေးကပြားတွေလုံးဝမကင်ဆောင်ပဲနေမြေရေစကန်တီရှိတတ်ပြီးရေးတွေလက်ထဲမှာဖမ်းခံဖို့စီစဉ်ထားခဲ့ကြတာပါ။အဲ့ဒီစီဇန်တိုင်းပဲမလ21ရက်နေ့မှာထောင်ပေါင်းများစွာသောတောင်အာဖရိကသားတွေဟာရှားဘူဝဲမြို့ရစ်ကန်တီရှိတဲ့ကေဒါရီစီစီရေးစာအုပ်တို့ခိုင်ဆောင်ဖို့ကိုမြင်းဆင်ရင်ငင်းချမ်းစွာစူယွန်းစံတာထုတ်ပေါ်နေခဲ့ကြပါတယ်။လွတ်မြောက်မှုနဲ့သက်ဆိုင်တဲ့တည်တခြင်းတွေတည်ဆူကလွတ်မြောက်ခွင့်ပေးဖို့တောင်းဆိုနေခဲ့ကြပါတယ်။ဒါပေမဲ့လည်းချင်းကြလာတဲ့အခါအန်နီတဝိုက်ကိုသင်ချစ်ကရင်တွေတပွေပွေရောက်လာပြီးရင်းအားတွေလည်းတဖြည်းဖြည်းတိုးလာခဲ့ပါတယ်။စစ်ပတ်တုံးချစ်လီရင်တွေလည်းစနားထုတ်ပေါ်နေသူရဲ့ကောင်းတဲ့မှာပြန်ဝေးလာခဲ့ပါတယ်။အဲ့လိုရောက်လာပြီးမကြာမီမှာပဲအဒီပေးချက်လူကြီးမရှိသေးလက်နေဗလာနဲ့ညီချင်းစာစုဝေးဆန္ဒပြနေတဲ့လူအုပ်ကိုရေးသားတွေကပြစ်ခတ်မှုစတင်ခဲ့ပါတော့တယ်။အဲ့အဖြစ်အပျက်မှာစုစုပေါင်းလူ69ဦးတေဆုံးပြီးလူပေါင်း180ကျော်အနာပြရဖြစ်ခဲ့ကြပါတယ်။
လူများစုကတော့လုံမြစခတ်မှုကတွေလုံမြောက်ဖို့ဖြစ်ပြီးနောက်ကျောကိုပြစ်ခတ်ခံခဲ့ကြရတာဖြစ်ပါတယ်။အဖြစ်စဉ်ဖြစ်ပြီးနောက်ထွက်လာတဲ့အစည်းအဝေးခန်းစားတစ်ဆောင်ထဲမှာအန်နီကရစ်တပ်ဖွဲ့ဝင်တွေအားတစ်ဆန်900ကိုအုံပြုခဲ့ကြောင်းဖော်ပြထားပါတယ်။လူစုကွေသောချိန်မှာတော့ရေးတွေကတည်ဆုံတော်ကြသူရဲ့လက်ထေးမှာဒေနက်တွေနဲ့ဓာတ်တွေကိုတောထေးကြပြီးစနပြသူတွေကိုလက်နက်ကင်ချင်ဖတ်တဲ့ဟန်ပုံပေါ်အောင်ကွက်ဆင်ခဲ့ရလို့မြင့်မြတ်တဲ့တချို့ကဖွင့်ဟခဲ့ကြပါဗါ။အသက်ရှင်ပေမဲ့ထမင်းပြေးနိုင်သူတွေကိုတောင်ရစ်တပ်ဖွဲ့ဝင်တွေကလောင်ပြောင်ရေမောခဲ့ကြရတယ်လို့တချို့ကဆိုကြပါဗါ။ဒဏ်ရာရထားလို့ထမင်းပြေးနိုင်ပဲမြေကြီးပေါ်လေးနေကြတဲ့သူတွေကိုတောင်ရစ်တပ်ဖွဲ့ဝင်တွေကတေအောင်ထက်သက်ခဲ့ကြောင်းတချို့ကအခိုင်အမာပြောဆိုကြပါဗါ။အနောက်မှလူနာတင်ရင်တွေရောက်လာပြီးပြေဆုံးဒဏ်ရာရသူတွေကိုဈေးရင်ကိုယူဆောင်တော့ခဲ့ကြပါဗါ။ဒါပေမဲ့ရေးတွေကဆင်းရုံထိလိုက်တော့ပြီးဒဏ်ရာရသူတချို့ကိုငွေရောက်ဖမ်းဆီးထောင်ကိုယူတော့တဲ့ကိစ္စတချို့လည်းရှိခဲ့ပါတယ်။တချို့သောကိစ္စတွေမှာရေးတွေကဒဏ်ရာရထားသူတွေပြန်တက်တလာတဲ့အချိန်ထိစောင့်ဆိုင်ပေးပြီးတက်တလာခြင်းဖမ်းဆီးမှုတွေလည်းရှိခဲ့ပါသေးတယ်။အဖြစ်ပြက်နောက်ပိုင်းကရက်တရက်အနောက်မှာတော့လူတိုင်းဟာအဲ့ဒီကြည်ကွေးစရာကောင်းတဲ့အဖြစ်ရဲ့အကြောင်းပြောဖို့ဝင်လေးလာကြပါတော့တယ်။အကြောင်းရင်းကအကြောင်းကိုဖွင့်ပြောမိရင်ရေးတွေကလိုက်လံဖန်ဆီးခဲ့ကြလို့ပဲဖြစ်ပါတယ်။ဒါပေမဲ့ရှားပူပဲမျိုးနဲ့ဝေးရာတောင်အာဖရိကနိုင်ငံတွင်းနဲ့နိုင်ငံပြင်ပရဲ့နေရာတွေမှာတော့အဲကိစ္စအပေါ်လူအများများဟာမိမိတို့ရဲ့မခံမြတ်နိုင်ဖြစ်မှုကိုဖော်ထုတ်ပြသခဲ့ကြပါတယ်။အဲစုလိုက်ပြုံလိုက်တက်ဖြတ်မှုကိုစင်ကြံကြောင်းဆန္ဒပြတဲ့အနေနဲ့အာဖရိကန်မျိုးသားကွန်ဂရက် The African National Congress ANC ရဲ့ဥပဒေချုပ်ဖြစ်သူအယ်ဘတ်လူတူလီကသူ့ရဲ့စီစီရေးကပြကိုမီချိုခဲ့ပါတယ်။နယ်ဆန်မန်ဒေးလာနဲ့တခြားသောအာဖရိကန်မျိုးသားကွန်ဂရက်ဖွဲ့ဝင်တွေကလည်းတညီတညွတ်တည်းပဲမိမိတို့ရဲ့စီစီရေးကပြတွေကိုမီချိုခဲ့ကြပါတယ်။အဖြစ်တွေဖြစ်ပေါ်ပြီးမရှိမနှောင်းအရှင်မလတ်30ရက်နေ့မှာဆန္ဒပြသူ3000ခန့်ကကြိခတ်မှုကိုစင်ကြံဆန္ဒပြဖို့အတွက်ကိမျိုးကိုချီတက်ခဲ့ကြပါတယ်။အဲဆူလိုက်ပြုံလိုက်တက်ဖြတ်မှုပေါ်နိုင်ငံတကာကလည်းအစောတည်ရင်တင်းတင်းတွေတုံ့ပြန်ခဲ့ကြပါတယ်။ကမ္ဘာတဝန်းကနိုင်ငံတော်များများကလည်းအဲရက်ဆက်ချင်းချုံမှုကိုချုပ်ချခင့်ကွက်ခဲ့ကြပါတယ်။ April 1ရက်နေ့မှာကုလသမဂ္ဂလုံခြုံရေးကောင်စီ The United Nations Security Council UNSC ကအတက်ဖြတ်မှုကိုချုပ်ချကြောင်းနဲ့တောင်အာဖရိကအစိုးရအနေနဲ့ပါပိုင်းတားရောင်ကိုချေခံပြီးခွဲခြားတဲ့မူဝါဒကိုဆွန့်လွတ်ဖို့တောင်းဆိုတဲ့ဆုံးဖြတ်ချက်ကိုထုတ်ပြန်ခဲ့ပါတယ်။တလာခန်းကြာပြီးနောက်မှာကုလသမဂ္ဂထွေထွေညီလာခံ United Nations General Assembly ကနေပါတိုင်းတားရောင်ကိုအခြေခံပြီးခွဲခြားတဲ့စနစ်ကကုလသမဂ္ဂပဋိညာစာတမ်း UN Charter ကိုချိုးဖောက်ကြောင်းကြေညာခဲ့ပါတယ်။6နှစ်အကြာ1966ခုနှစ်အောက်တိုဘာ26ရက်နေ့မှာရှားပူဝဲစုလိုက်ပြုံလိုက်တက်ဖြတ်မှုကိုမှတ်ရပြီးဒီပြုစင်ကျင်နိုင်ဖို့အတွက်ကုလသမဂ္ဂကနေမလ27ရက်နေ့ကိုမျိုးရည်ခွေးချမုံပပျောက်ရည်နိုင်ငံတကာနေ့ဖြစ်သက်မဲ့ကြီးညာခဲ့ပြီးမျိုးရည်ခွေးချမုံပပျောက်စီအတွက်နိုင်ငံတကာနေ့ဖြစ်လေးကိုဖိလိခေပါတော့တယ်။နောက်ဆက်တွေးဖြစ်ရတွေးရှားပူပဲဖြစ်စဉ်နောက်ပိုင်းမှာတောင်အာဖရိကအစိုးရကိုနိုင်ငံတကာအတိုင်းဝိုင်းကဝိုင်းကျင်လာခဲ့ပေမဲ့အစိုးရကတားရောက်ခွေးချမုံနဲ့မျိုးရည်ခွေးချမုံဆိုင်ရာမူဝါဒတွေကိုဆွန့်လွတ်ဖို့ငြင်းဆင်ခဲ့ပါတယ်။ချေဥသောအစိုးရကအရေးပေါ်အခြေအနေကြီးညာပြီးလူပေါင်း1000ခန့်ကိုထိန်းသိမ်းဖမ်းဆီးခဲ့ပါတယ်။အနောက်1960ခုနှစ် April 7ရက်နေ့မှာ African မျိုးသား Congress The African National Congress ANC နဲ့ Pan African Congress PAC နှစ်ခုလုံးကိုတားမြစ်ပိတ်ပင်လိုက်ပြီးအပွဲစည်းတွေရဲ့အဖွဲ့ဝင်ဖြစ်ခြင်းကိုတရားမဝင်အောင်လှုပ်ဆော်လိုက်ပါတော့တယ်။ကျိုးဆက်အနေနဲ့အဖွဲ့အစည်းတစ်ခုစလုံးကအဖွဲ့ဝင်များပြားဟာတောကိုဖို့ဆုံးဖြတ်ခဲ့ပြီးတောပုံဖြစ်ဖို့ရွေးချယ်ခဲ့ကြသူတွေတင်းမှာနီဆန်မန်ဒေးလာလည်းပါဝင်လာခဲ့ပါတယ်။လူခွင့်ရဲ့ကြေညာစာတမ်းမှာစကားတွေကိုကျွန်တော်တို့ကယုံကြည်ရဲ။ဆိုရရဲ့ခွင့်အာဏာအတွက်ပြည်သူ့ဆန္ဒကိုပဲချေခံရမှာဖြစ်ပြီးတော့ကျွန်တော်တို့အတွက်ဒီပြည်ပင်တားမြစ်မှုကိုလက်ခံလိုက်တာကအာဖရိကလူမျိုးတွေကိုတရှင်လုံးတိတ်တိတ်လေးနေဖို့တွန်းအားပေးနေရကိုလက်ခံလိုက်တာနဲ့အတူတူပဲလို့နောက်ပိုင်းမှာသူကဖွင့်ဟခဲ့ပါတယ်။မန်ဒေးလာနဲ့အခြားသူတွေကအသားရောင်ကိုချစ်ခင်ကခွေချတဲ့ပါတိုင်းစနစ်ကိုငြင်းချစွာတိုက်ယူလို့ရမှာမဟုတ်ဘူးဆိုပြီးခံစားလာခဲ့ကြတဲ့နောက်ပိုင်းမှာ PAC က ANC ပါလက်နက်ကင်တပ်ဖွဲ့တွေဖွင့်ဆွဲခဲ့ကြပြီးအစိုးရကိုဆင့်ကျင်တဲ့စီရေးလှုပ်ရှားမှုတွေကိုစတင်ခဲ့ကြပါတော့တယ်။နှစ်ပေါင်းအများအများကြာကြအောင်ဆင်းရဲဒုက္ခခံရုန်းကန်ခဲ့ကြရမယ့်ခီးကဒီနေရာကနေစတင်ခဲ့ကြပြီးပါတိုင်းစနစ်ရဲ့ညီငုံကိုလည်းရှားပူပဲမျိုးကနင်းတန်းပြုတ်ပေးလိုက်ခြင်းပဲဖြစ်ပါတယ်။ရေးရရဲ့လောက်ရကိုတကဘာလုံးကဒေါ်သာဆောင်းဆောင်းထွက်ခဲ့ကြတာလေ1960မလ27ကနေစပြီးတောင်အာဖရိကဟာဒ
ထကြန့်ဆန်လာတာပဲလို့တာအာဖရိကန်လူခွင့်ရေးရှင်နေပရာကက်ဒါယာကဆိုပါရယ်နောက်နှစ်များကြာမှရှားပူဝဲမျိုးဟာကဘာကြီးရဲ့မျက်လုံးတွေအတွက်ကျန်အာယုံထားစိတ်ကြည်စရာနေရာဖြစ်လာခဲ့ပြန်ပါရယ်1980ခုနှစ်တွေအတွင်းမှာအသားရောင်ချေခံကွေးခြားမှုကိုကျင့်သုံးတဲ့အစိုးရရဲ့လူသတ်မှုနဲ့မတရားဆွဲဆိုခံရသူ6ဦးကိုချစ်နေပရာကက်ဒါယာကခုခံကာကွယ်ပေးခဲ့ပါရယ်ယောက်ျား9ဦးအမျိုးသမီး2ဦးပါဝင်တဲ့အဲ့ဒီလူ6ဦးဟာရှားပူပဲ stage လို့လူတီညာလာခဲ့ပြီးသူတို့ရင်ဆိုင်ရတဲ့အမှုကနိုင်ငံတကာရဲ့အာရုံစိုက်မှုကိုဖမ်းဆုပ်ယူပြီးရှားပူပဲမျိုးအားကမ္ဘာစစ်ကောင်ပေါ်သို့တဖန်ပြင်တင်လျက်တားရောက်ချစ်ခံခွေချမှုကိုကျင့်သုံးတဲ့အစိုးရရဲ့လူမဆန်မှုကိုထုတ်ပေါ်ပြသခဲ့ပါတယ်။ဒီလိုနဲ့တားရောက်ခွေချတဲ့စနစ်ဆုံးသက်ခဲ့ပြီး1996ခုနှစ်ဒီဇင်ဘာမှာလူမျိုးအလုံးရဲ့ခွင့်ရင်းနဲ့လွတ်လပ်ခွင့်တွေကိုမြူတီထားတဲ့ဖွဲ့စည်းပုံတည်တည့်ရကိုတောင်အာဖရိကနိုင်ငံကပြဋ္ဌာန်းလိုက်ခဲ့ပါတယ်။ချားပူဝဲမျိုးပေါ်ကအစိုးရပြုံးလိုက်တပ်ဖွဲ့မှုဖြစ်ပေါ်ခဲ့တဲ့နေရာနဲ့အလွန်နှစ်ကက်တဲ့နေရာတစ်ခုမှာသမ္မတနန်ဆန်မန်ဒေးလာကအဲ့ဒီဖွဲ့စည်းပုံကိုလက်မှတ်ရေးထိုးခဲ့ပါတယ်။အဲ့ဒီအပြင်ချားပူဝဲမျိုးပေါ်ကဖြစ်ပျက်ကိုဆွေးပြူလို့တောင်အာဖရိကနိုင်ငံမှာလည်းဒီမိုကရေစီရချီရဲ့အတွက်ရုန်းကန်ပိတ်ဆက်ခဲ့ကြသူတွေကိုအောက်မဲ့ဂုဏ်ပြုဖို့ပါဝင်လူခွင့်ရေးမြင့်တင်ရေးနဲ့ခံကွေစောက်ဆောင်ရေးတို့ကိုပုံမှန်လှုပ်ဆောင်နိုင်ဖို့ရည်ရွယ်ပြီးမလ21ရက်နေ့ကိုလူခွင့်ရင်းနေ့အဖြစ်သတ်မှတ်ထားကအဲ့နှစ်ပတ်လေးနေ့ရောင်တိုင်းမှာခန်းနာတွေလှုပ်ရှားမှုတွေဟောပြောပွဲတွေကိုလှုပ်ဆောင်လျက်ရှိနေကြပါတယ်